အပြူမစစ်လဲအပြည့်မဆိုပါဘူးချစ်ရဲ့မကီမကအပြူလုံးဝကိုမရှိတော့ပါဘူးအမှန်တရားပဲပြောတယ်နော်လိမ်မတုတ်ဟိုအသက်15နှစ်နဲ့ကနေပါကီဖောက်တယ်ပါကီဖောက်တာပေါ့နော်သူများတဲ့ပါကီဖောက်တာတော့ဘယ်လိုလဲမသိဘူးမကီမဆိုပါကီဆက်စဖောက်တော့ဆိုရလေတီးပေါက်မနိုင်တာ9ရက်ပေါက်ပေမဲ့အောက်ထားရတယ်အဲ့နာကြည့်မှုကလည်းအရင်ပဲနာလာမြတ်ဘာမှလေးမနိုင်ဘူးเนาะဒါမဲ့ကိုအပြူစီဘဝကိုပေါ့နော်ကိုသူများကိုပြီးပြီးတော့ကိုဘဝပြက်တဲ့ခါကျတော့ပေါ့နော်ကိုအားငယ်မိတယ်ပေါ့နော်နေ့တိုင်းညတိုင်းပဲငိုတယ်ပေါ့နော်ကိုအပြူစီဘဝကိုပြန်နှမျောတာပေါ့နော်ခဏလေးပါပဲပြီးတော့ဟာနဲ့တွေ့သွားတော့ตายရတယ်ကိုပြူစီဘဝတော့ကိုမလို့ချင်တော့ဘူးပြောလို့ပြောရတာမဟုတ်ဘူးပေါ့နော်တစ်ချိန်လုံးပဲလီယူသွားတာပေါ့အဲ့လိုမျိုးဖြစ်သွားတာမကီမဆိုရီပေါ့နော်တစ်ချက်လေးပဲဖောက်တော့ကသာစိတ်စီရတာကြာတော့ပေါ့နော်ခဏပဲလောက်ချင်နေတော့တာတနာကြီးလို့လားမသိဘူးတနာတော့အရင်ကြီးတယ်ဒါပေမဲ့မကီမအပြူတာမစစ်တာပြောတာနော်မကီမကြိုက်တဲ့ယောက်ျားလေးတွေဆိုလေလူပြိုစစ်ပါကီစစ်တွေပဲမကီမဆိုလေလူပြိုစစ်ပါကီကိုဗလဲငါချောင်းတော့ဖောက်ဘူးတယ်ဘယ်သူမှမလောက်ရသေးဘူးနော်မကီမအကြီးဦးဆုံးပဲဖောက်တာနော်ယောက်ျားလေးတွေလည်းမိန်းကလေးလိုမျိုးပဲနော်သူတို့ပါကီစဖောက်တော့ဆိုပေါ့နော်ထဲတာ2မိနစ်နဲ့တော့သူတို့အကြီးထွက်တယ်နော်မြန်ချက်နော်မိန်းကလေးကတော့နာကြည့်တော့သူထွက်ပြီးတော့နာတာပေါ့နော်မကီမဆိုပထမပါကီဖောက်တော့ဆိုရလေသူများထိုးထဲတာလေ free တက်တာလားပါတက်တာလားဘာမှမသိဘူးကောင်းတာလည်းမသိတော့ဘူးเนาะမကီမကောင်းလေးဆိုမကီမမီးတယ်ကောင်းလားမကီမပြောတော့မကောင်းဘူးအရင်ပဲနာတယ်မကီမဆိုသူ့တိုးထောက်တော့เนาะတိုးထောက်လို့လည်းမရဘူးသူကလုံနေပြီဆိုတော့ကိုကတိုးထောက်လို့မရတာအဲ့မကီမဆိုပထမတစ်ချက်တော့ဆိုတော့ကောင်းတာမသိဘူးနာတာပဲသိတယ်ပေါ့နော်ဒါပေမဲ့ယောက်ျားလေးတွေအတွက်တော့ကောင်းမှာပေါ့ပထမပါကီဖောက်လို့ဆိုတော့ပေါ့နော်နောက်မကီမလည်းလက်ရောက်သွားမကီမဆိုမကီမရဲ့ကောင်းလေးရေးစားပေါ့အကြီးကရေးစားပါကီဖောက်တော့ဆိုရလေမကီမလည်းသူ့ကိုပြန်မီးတယ်ကောင်းလားလို့ပြန်မီးတယ်သူပြောတယ်မကောင်းဘူးတဲ့သူလည်းနာတယ်တဲ့အေးတော့မကီမလည်းသူ့ကိုပြောတယ်ငါလည်းအကြီးကပါကီဖောက်တာနေ့လိုမျိုးပဲလို့မိန်းကလေးနဲ့ယောက်ျားလေးနဲ့မတူတော့သူတို့ပြောတာမကောင်းတာတော့ပြောတယ်သူတို့ထဲတာ2မိနစ်ပဲလူပြိုစစ်တဲ့အရေးထွက်မြဲတယ်နော်ဟိုလူပြိုမစစ်တာနဲ့မတူဘူးလူပြိုစစ်ဆို2မိနစ်တောင်မရှိအရေးကပန်းထွက်သွားပြီမကီမတော့ဆိုတော့အရေးထွက်တာမသိဘူးနာတာပဲသိတယ်ဒါမဲ့မကီမနဲ့တွေ့တဲ့ယောက်ျားလေးတွေဆိုမကီမတို့လိတ်တက်ပဲယောက်ျားလေးနဲ့မထိဘူးပြောရမယ်ဆိုတော့လူပြိုစစ်ပါကီလေးတွေကိုကိုပဲမရောက်အောင်ကိုဆွဲဆောင်တော့ဘောနော်အဲ့လိုမျိုးပေါ့နော်ကိုစားလဲစားပြီးတော့သူများသားသမီးကိုပါကီလဲဖောက်ပြီးပါမသိတယ်လို့နားမလဲတယ်လို့လောက်တော့ဘောနော်မကီမပါကီဖောက်ပြီးတဲ့ကလေးယောက်ျားလေးတွေဆိုရင်မကီမအရင်ပဲချစ်တယ်နော်အခုထိမကီမမိလဲဆိုမမိဘူးသူတို့မကီမတန်ရွှဲပဲမကီမအပီလဲကောင်းလဲဆိုတော့လေအခုထိမကီမတို့မမိသေးဘူးဒါပေမဲ့မကီမကိုပါကီဖောက်တော့တဲ့ရေးစားဦးမိလားဆိုတော့မကီမလည်းသူ့ကိုမမိပါဘူးချစ်သေးတာဆိုချစ်ပါတယ်ဒါပေမဲ့သူကဖုန်ကြီးကိုသွားပြီဘယ်လိုလောက်တော့မလဲနော်ဖုန်ကြီးကိုသွားတော့လဲကိုလည်းသူတင်ကန်းစားတယ်အများကြီးပဲပြီးတယ်ကိုသူ့ကိုလည်းကျေးဇူးတင်ရမှာပဲနော်ကိုလည်းသူကိုပါကီဖောက်လို့ကိုလည်းသူများတို့ပါကီပြန်ဖောက်တာတော့အရင်ကိုကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ် Bye.